မင်္ဂလာပါစင်ချီဖင်ပရိုဒက်ရှင်မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုနေ့စဉ်အခမဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe ဘတန်လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါဦးနော်အများသူငါကဲ့သို့ဝစ်စုံလှလှလေးများမစင်မြန်းနိုင်တဲ့သူစည်းရဲမလေးအိုမာရာနီခမညာပန်းဝစ်စုံတစုံစင်မြန်းနိုင်မှုအတွက်ရလိုမှုဖြင့်တကြွယ်ကြီးဇနီးမောင်နှံလင်မယားထမ်းတွင်အိမ်မှုကိစ္စအဝဝကိုအစင်းရဲကြီးစွာတာဝန်ကျေပင်အောင်ထမ်းဆောင်ခဲ့ရပါတယ်လူအပ်နေသောသုံးရည်ချိုးရည်များကိုလည်းနှင်းညမပြတ်ခတ်ပေးခဲ့ရပြန်ပါတယ်ထို့ပြင်ပင်မကြီးစွာဖြင့်ထင်းများကိုလည်းလက်များပေါက်မတက်ခွဲခဲ့ရသောကြောင့်သူမလိုချင်သောပန်းဝစ်စုံဖြင့်ရင်ကိုဖြည့်သိမ့်ခဲ့ရပြန်ပါတယ်တကြွယ်ကြီးဇနီးမောင်နှံအားလဲခြေစုပ်လက်နဲ့ဝတ်တရားမပြည့်ပြုစုခဲ့ရပါသဖြင့်အိုမာရာနီခမညာ၃နှစ်၃မိုးမပြည့်ခင်တကြွယ်ကြီးဇနီးမောင်နှံကသူစင်းရဲမလေးအိုမာရာနီအားပန်းဝတ်စုံတစ်စုံချီးမြှင့်ခဲ့သည့်အတွက်သူစင်းရဲမလေးအိုမာရာနီခမညာမိမိနေရသို့ဝမ်းသာအားဖြင့်ပြန်ခဲ့လေရာလမ်းခရီး၌ရေကန်တကန်အားတွေ့ရှိပြီးရေချိုးမြည်အပြုတွင်တစ်ဖက်မှခိုးသူများ၏လူရဲမှုကြောင့်သိရွက်သင်္ကန်းဆင်မြန်းခဲ့ရသောရဟန်းတစ်ပါးအားတွေ့ရှိလေရာချက်တော်မူပါအောင်ဖေ။ငါဟာဒါနမိတ်ခဲ့လို့16နှစ်လုံးလုံးပန်းဝစ်စုံထဲမှာမဝိစင်ခဲ့ရပါလား။ဤချိန်ခါမှာကုသိုလ်ကောင်းမှုပြုညာကဘဝနောက်ခါဆင်းရဲစွာနဲ့နေရအောင်မေ။အင်းလေဘာပဲဖြစ်ဖြစ်ငါ3နှစ်3မှုကျွန်းခံပြီးမှရလာတဲ့ဒီပန်းဝစ်စုံကိုဤရှင်ရဟန်းအားငါလှူလိုက်တော့မယ်
ရှင်ဖျားအားဤပန်းဝတ်စုံကိုကန့်လူပြစီဗျာရှင်ဖျားဘယ်တော်မှသည်ဤပန်းဝတ်စုံအားကန့်လူရသောအကျိုးအားကြောင့်ခြေလျားဘဝနောင်ကာလ၌စာကတင့်တေရှုကျင်ပွေသောကြောင့်နေနှမိရိုးမကြည့်အောင်အစင်းပြန်တောင်းပါသည်တည်းယောက်ျားတကမြင်များပါကတရားမရယူမှုကြအောင်ရုပ်ပြဟန်ပန်းသက်မြင်ပြီးဗရန်တင့်မောမြင်လူစုံ၌ဖြစ်ပါသည်တည်းဒီကဲ့သို့လူရသောအကျိုးကျေးဇူးကြောင့်အေစီကံပတ္တိကံတိုးရှန်ခီမမစ္စတူတူရောပြည်စုံစီမရှိမပြည့်နှိုင်းတဲ့သီရတိုင်းမှာအရိဋ္ဌပူရပြည်ကြီးကိုငါကိုတော်မြတ်သိဝိမင်းဖြစ်နေစိုးစားခိုင်းပြီးကြားခိုင်းမလားမင်းကြီးများတို့မာလာရွှေချာစမှုရွှေအာလုတ်ကနှုတ်တော်တာနာခံလျက်ပါဗျာငါကိုတော်မြတ်မင်းတို့အုပ်ချုပ်ခဲ့သည်မှာအခိုးတမြသဘုံတို့ကိုတိုင်းသူပြည်သားနားပါမှာအစာဆုံးမရှိလုံးဝမကြတာဘာကြောင့်လဲမင်းကြီးများရဲ့တမဝေဆိုယင်းနေဆိုနေမျိုးနဲ့ဖရာအမှန်တိုင်းကိုရှောက်တင်ကြည့်ရမှာဖြစ်မင်းကြီးအကြီးဒီမင်းကြီးနဲ့ညီအုပ်ချုပ်တယ်မို့တိုင်းပြည်ပြည်ရေးအဖျားဖျားမှာစီမင်းသားပါသည်ဖေဟာတို့ဘာ၍တိုင်းပြည်အရိဋ္ဌတွင်တခိုးတကုံတကံများမရှိနေကြပါဖရာငါကိုတော်ရှင်မြစိတ်ဝချမ်းမြေပါ၏ချမ်းမြေပါ၏
သားတော်လေးသိပြီနဲ့သူ့ရဲ့ဖွားဘက်အဘိပါရကဟာတက္ကသိုလ်ကြီးကဒီသားပါပေါက်ကဆရာကြီးစီမှာပညာသွားရောက်သင်ကြတာနှစ်တောင်တော်ကြားခဲ့လိမ့်မယ်အခုလောက်ဆိုရင်တော့ပညာစုံရောပေါ့မှန်လားမင်းကြီးမင်းသားတို့တတ်အပ်သောအထာရတ18ရက်ပညာမျိုးစုံတက်မြောက်၍နေပြည်တော်သို့ပြန်ရန်အချိန်ကြရောက်ပြီးဖြစ်ပါ၍ဒီသာပမောက္ခဆရာကြီးထံမှစာကျွန်တော်ကိုတသူလူလင်ရောက်ရှိနေကြောင်းပါဗျာငါကိုတော်ရှိမြလူရင်းဆန္ဒပြေဝပြီပေါ့ဟဲ့ပုံတော်ကြီးမြသားတော်လေးရဲ့ဇာတာကိုဆစ်လို့ဆေးပါဦးဇာတာကိုဆန်းစစ်လို့တွေ့ရမှာဖြစ်နဝင်းကောင်းကြီးရောက်ပြီးတောင်းတိကြပေါက်ကိန်းဆိုင်နေပါတယ်ဖရာမင်းကောင်းမင်းများလက္ခဏာနဲ့တွေ့ရှိပါတယ်ဖရာကဲတရားအထူးမရှိကငါကိုတော်မြညီလာကဆမ်းမယ်မင်းကြီးတို့ကနေ့ဘရောနန်းကြားဆောင်မှာချမ်းသာအောင်စံတော်မူပါဗျာယောက်ျားလားဟေးဝိုင်းအဖိပါရကအကြီးတော့တယ်ဓာကြီးမှာတလေးတာနေဒီနေ့မှရေးပါမှာပေါ့လေတလေးတာနေတာတော့မဟုတ်ပါဘူးမင်းသားရဲ့ပြီးကျော်ငကိုတက်သူမှာကလူကြီးအများသိကြတာမှလားဒါကြောင့်ကျွန်တော်မျိုးတယောက်တော့ပညာရမှာအနှောက်အယှက်ဖြစ်မှာဆိုလို့ကြိတ်ပြီးကြိုးစားထားတာပါကျူးစားရမှာပေါ့အဖိပါရကရဲ့ပြီလာသမျှပြောကပြရင်အရိဋ္ဌပူကနေပြီးတော့ကနေခမည်းတော်ကဒုတိယကိုပညာတော်တွေလွတ်အကြောင်းရှိရမယ်အကြောင်းရှိရမယ်ဒါပေါ့မင်းသားနေပြီးတော့ပြန်ရောလို့စိတ်ကြံပေါက်ခဲ့ရင်တော့ကျွန်တော်မျိုးအဖိပါရကအားအရှင်းထမ်းမို့အမိကခန်းစားဝင်ပေးသလားပါဟိုဘိပါရကရဲ့ဝိဖခင်ကတိုင်ဝင်ပတ်ရန်စိုးစိတ်ကြံ၍နာမန်ထက်စစ်ရာခံမြင့်တော့လားဘိပါရကလက်ခမောင်းတော့ထခတ်တော့ဗျာတရင်စကားအထင်သာကြတာအားရှိပါအေးငါတော့များလဲပညာဆုံးပြီပဲနေပြီးတော့လဲစာကြံများလဲပို့လိုက်ပြီတပည့်တို့အေးကောင်းလာပါပြီဆရာကြီးစမ်းမအောင်ရောင်းရင်ဆိုးစမ်းမအောင်ဘာကိစ္စများတော့တိတိတိဥစ္စာတထဲကြီးသူသမီးအုံမာတန်နေကြောင့်မာနရဲ့ဒီလောက်ထောင်လွှားပြီးလူလင်ပြိုနဲ့မတူမတန်လို့ပြောနေအောင်သမီးကဘလုံးများချောလာနေတော့အကျွန်းနဲ့တွေ့ရင်လေအုံမာတန်ကြီးပုံမလာပြန်ချီဖြစ်သွားမယ်လေအိုးပုံမလာပြန်ချီဖြစ်သွားမယ်ရောင်းရင်ဘာကြောင့်လဲဆိုတော့အုံမာတန်နေနဲ့တွေ့တဲ့လူလင်ပြိုတဲ့ဟာအားလုံးကယူသူမတာခံစားတာရောင်းရင်သိပဲမဟုတ်လားပူရီပါဒါကြောင့်မို့ကျုပ်တို့တထေးကြီးမာနတွေထောင်လွှမ်းနေရောင်းရင်သိပဲမဟုတ်လားတက်ခက်တာပဲဗျာကဲပါလေအုံမာတန်နေအရေးကိုအသာထားလို့ကျုပ်တို့မင်းတရားကြီးရဲ့သားတော်နေပြီးတော့ပြန်လို့မင်းတရားကြီးကလည်းတရားဓမ္မအားထုတ်ချင်တာနဲ့ပြီးတော့ပြန်သားကိုနန်းတင်လိုက်တယ်ဆိုရောင်းရင်အတိပဲမဟုတ်လားအင်းမော်လေအင်းဖို့ဟုတ်ပြီသားပဲတကယ်တမ်းကျတော့အုံမာတန်နေလေးဟာမင်းစိုးရဟာဒီမှာထိုက်တန်နေရောင်းရင်တို့ကျွတ်တို့လို့ကုံတွေပွဲစားတွေနဲ့လမ်းတော့မထိုက်တန်ဘူးဘာတော့မြို့မမနဲ့နော်ဘာမြို့မနဲ့ချီးဝေးအောင်လို့တတ်ချပါတာတွေဖိကုန်နေမယ်တော့ပါလားဟေးကျွတ်တော့မှာဘာလို့အုံမာတန်နေလေးကိုတတိယလိုက်တာရောင်းရင်တွက်ချပါလားစပြီရောင်းရင်ရောင်းရင်လည်းပြောတော့မှာပဲတော့နေတံဘူမိတိုင်းတီရီတွေတီဝီမင်းပြစောတရားတိုးထွက်ရဟန်းပြုတော်မူသည့်အတွက်သားတော်ရှင်တီဝီမင်းဖြစ်ဆက်လက်ဆိုးစံပြီးမင်းကြီးတရား10ပါးနဲ့ညီဆက်လက်အုပ်ချုပ်မင်းတို့ခက်ဒီမို့လားမင်းကြီးတို့
နက်ခတ်တာမြောက်ကိုဆန်းစစ်ပြီးတိုင်းပြည်သားယာဝပြောအောင်ပုံတော်ကြီးကအကြံကောင်းများရှောက်တင်စမ်းအရှင်မင်းကြီးသည်နေနေမျိုးမကဆုံးမဆင်းတဲ့နာရီဖြစ်ခြင်းကြောင့်ရကောင်ဆဲစင်းထုံတန်းချင်းရင်မင်းမကွာအုတ်ချုံမင်းတို့ရဲ့အချိန်ကာလအတွင်းကောင်းကင်နှခါတွေကိုကျန်းတွေကိုစမ်းစလို့ချင်းရင်ဖြင့်တတ်တပီးရော့ရနေမြောက်လမ်းမကောက်လေးဖြောက်စိတ်တောင်းဝဲအလဲတက်တဲ့ရှင်းနေခြင်းကြောင့်အရှင်မင်းကြီးမဟာနာဂရအရိဋ္ဌတွင်ပြည်လေးမျက်နှာစီပင်ဝါပြောပါမိဖရာအရှင်မင်းကြီးတတ်တော်ရှိလို့ဖုံတော်ကြီးပါမိဖရာအမှန်ကြောင့်လျှောက်ထားတော်တရားပါရိဖရာဘုံတော်ကြီးတန်တော်တင်တဲ့စကားကြားရတာနားဝမှာငါကိုရောမြတ်ကြည်နဲ့အားရနှစ်သိပ်တော်မူတဲ့မောင်မင်းတို့ဖုံတော်ကြားပါဖရာဟဲ့ဒီဘက်ကခါစားနေတဲ့ငါအာကိုရအဘိပါဒကစစ်သူကြီးကတော့ဘာမြကြောတင်စရာအကြောင်းရှိတယ်လေကွမှန်လားပါကျွန်တော်မျိုးတော်ဥတရားမှာဖြစ်မျက်ယူဖြောင်းဖြောင်းတရားဆောင်တာမင်းကောင်းလက်ထက်ဩဇာတက်တည်မှုယခုအချိန်တွင်အနှောင်မထားပဲထောင်တန်းများအားလျက်ရှိကြောင်းပါဗျာထို့အပြင်ခိုးသားမရိစစ်မိန်မြင်း၍ခတ်သိမ်းပြည်သူများကလည်းချမ်းသာသည်မှုရိထတိုင်းကိဝိနာမဆက်မှုတမိုင်းအမိညွှန်ပြီးဇဘူကျွန်းတွင်ပေါ်ထုတ်လို့မော်ဟုံးများတင်နေကြောင်းမှာကျွန်တော်မျိုးတို့သခင်ရင်မြင့်ရှင်ဖေဟာအားရလာအဘိပါဒကရဲ့ဒါကြောင့်မင်္ဂလာဗျာဒိတ်အောင်နမိတ်ဖြင့်တိတိကျက်တည်ရွှေရွှေဝေလျက်ရွှေပလင်တဲ့တရားပြန်ဝဲငါတိဝိရဲ့ညီလာခံဆဲအမိန်တော်မြတ်တိုင်းပါဗျာသမီးဟဲ့သမီးရှင်ဗသမီးတယောက်မွေးရနွားတစ်ထောင်ကမွေးလိုက်ခြင်းပါမွေးလိုက်ခြင်းပါလူကြီးကလည်းခက်လားအပန်းငယ်စိတ်ကမွေးလိုက်ရနာဒီလိုမလွယ်ဘူးမှတ်ထားဒီပါဦးမေအလှမဘာဖြစ်လာတာတော့အဖရဲ့ညနာလည်းမตาမရနဲ့ရှင်လေးပါပြီအဖရဲ့သမီးအောင်မနဲ့ပတ်သက်နေလို့လားပတ်သက်တာဗောသမီးရဲ့သိပတ်သက်တာဗောဇရက်ပြက်ကဖုံတောင်းရာစာတွေကြားနေငါသမီးနဲ့လက်ထပ်ခွင့်သူတို့ကတောင်းကြတယ်လေသမီးအလားကိုစောင့်ကြည့်ကြတယ်ကာလသားတွေကလည်းတဖုံငုံမမနဲ့စိတ်ဓာတ်နဲ့ထရေမှုပြီးသမီးအလှူကအပြင်မှာနှောက်ရှက်ဖို့ကြိုးစားနေကြတဲ့ကာလသားတွေကတမျိုးဒီအရေးကြောင့်ငါသမီးကိုစိတ်မချလို့အိမ်မှာထားခဲ့တာပေါ့သမီးများလိုက်လာရင်ဒုက္ခပဲအဖရဲ့သမီးမလာတဲ့အဆုံးလူလင်ပြူတွေကဘာရောက်တော့နှုတ်စကားနဲ့မဟုတ်မတရားပြောကြဆိုကြတယ်လောင်ချတယ်ဟုတ်လားဗျလှောင်လိုက်တာမှမပြောနဲ့တော့အဘကိုနလန့်ကိုမထူနိုင်ဘူးဒီလိုဘယ်တော့မှကြံစီထားကြတယ်မသိပြောလိုက်တဲ့စကားကြည်စမ်းသမီးဗန်းပြလောင်းဝမှမျက်နှာချိုသွေးအရှက်ကိုမသေးတဲ့အဖုံးကြီးတဲ့အဘကိုဒီလိုပဲပြောလားအုံမနဲ့တွေ့ရမှာပါရှင်တို့ရဲ့ဒီမဲ့အဘသမီးအုံမခရီးကြုံလာရင်ဖြစ်ဒီနို့တတိုက်ထင်းလို့တိုက်ပြီးအဘကိုယ်တိုင်နေရိုက်စေရမယ်မတူမတန်တဲ့တကောက်သားတွေနဲ့ရှင်ပြိုင်ပြီးဖြစ်မနေစမ်းမှနဲ့သမီးရဲ့ရောင်ဝါယူပတ်တူနိုင်မရအောင်အလှကျူးကျော်သမီးတို့ဘယင်းကြီးတော်ကောက်အဖေကျိုးစားတော်ကောက်မှမော်လောက်ပြီးဒင်းလို့ရှိမှဘယင်းရောက်ခမဟဲ့လို့ကြွားလိုက်ပါသမီးကြားလားရေးကြီးတော့ဗျာကြပြားကြရအခေါ်လွတ်တာကအကြောင်းရှိတော်မူတယ်မင်းပုံတော်ကြီးကဲရှိတူပြီခါစားငါကိုရမြတ်အကြောင်းဆိုရှင်းပြတော်မူမယ်မလာပါခရာမင်းနာမတရားမိပြကြောင်းရှင်းပြတော်မူပါခရာငါတို့ရိန္ဒာတွင်ဂရေ80ကျွယ်လက်တွန်းပြီးတိတိဝ
စ္စာအမိရသည့်တထေးကြီးကသူသမီးဖြစ်တဲ့နတ်မောပြိုင်ဘက်ဤမီတဲ့တွင်အဖက်မင်းကြီးလှခုံးတဲ့ဥမ္မာတော်နီကိုငါမြင်မင်းမြတ်အလိုရှိကဟောဒီပုံတော်ကြီးများကိုရုပ်လက္ခဏာကြည့်ခိုင်းပြီးဆက်တာခွင့်ပြည်သနာတော်မူပါတဲ့အဲ့တော့ပုံတော်ကြီးနဲ့ဝင်မင်းများကတိရိတိဝစ္စာအိမ်တော်ကိုမကြာတော့ပြီးဥမ္မာတော်နီလကညာကိုကြည့်ရှုဘယစ်မိဖုရားဖြစ်တဲ့မဖြစ်တဲ့ငါကိုရောမြတ်အားတော်ဥပညာစားဟဲ့မာပပရာကျွန်တော်မျိုးနီအမြန်တော့ရလို့ဥမာရဏီချောလာမနဲ့ရင်အစောတွေကျေလက္ခဏာမိဖုရားဖြစ်တဲ့မဖြစ်တဲ့ဒီကိုပညာစားကြည့်ရှုပေးတော့မာပပရာ先生，先生啊，刘老，刘大几批，这里妹妹在那家了。အခုလာမဲ့မင်းပုံနာတွေနှင်းနေရမဟုတ်ဘူးကွယ်နင်တို့အမလေးကိုဘယင်ကြီးကတော်ကောက်ဖို့ရုပ်လက္ခဏာကိုလာလေးလာခိုင်းတာနော်မနှောဆုံးကိုလေမမထက်ကောင်းကောင်းမမကျွေးဝဲကြပြစုကြကြလားအေးတော်တော်သမီးရေရှင်ပါအောင်မဲငါသမီးအဆင်းကအခုလိုကြည့်လိုက်တော့တော်ရာပြေဝန်းတိမ်ပုံစုံကရှင်းရှင်းရောင်လဲတော်ရာထွက်တယ်လို့ပါပဲလားသမီးရေဟမ်စီစားပြုတ်ပြည့်ရောင်တင်တစားလေးဆင်းလိုက်တော့အောင်မလေးပုံတော်ရီမနောသဘောတည်သွားကြပါပါလေသမီးတယောက်ကိုဒီလောက်တောင်ချင်းရပါလားအဖကြီးစနီးတော်ကောက်တယ်ဆိုတာပေါင်းကျင်ကတရင်ပြက်လို့ခရမ်းရောက်ကုန်ကြပြီမတော်လို့များမင်းပုံနာကအဖကိုအရွယ်တိုက်အမမျက်နှာမြင်လို့မဲလိုက်ရင်တသက်တာမှာရှက်စရာဖြစ်ကုန်ရောမယ်ဟိုးဘာကြောင့်ပါသိပါလေလေဒါတွေပြောနေစမ်းပါနဲ့ကွယ်ဒီမှာသမီးမင်းပုံနာတွေကိုပါသွားအဲ့ခံလိုက်ဦးမယ်သမီးပန်းတော့ကလိုက်ခဲ့နော်အခုလိုရှင်နန်းတော်ကြီးမှာပညာရှိပုံတော်ကြီးနဲ့ဝန်မင်းများကိုယ်တိုင်သမီးလေးအုံမာရဲ့လူလက္ခဏာကိုလာလေ့လာကျွန်တော်မျိုးအထူးပဲဝမ်းသာအားတက်မှုရှိလာပါပြီတဲ့ကဲပေါ်စဉ်ခဲဝဲတွေရောအတုံးတော်ကြရရဲ့လားပြည့်စုံပါပြီလေဗျာပြည့်စုံပါပြီလေပုံတော်ကြီးလွတ်တတ်ရှိရင်မိတ်ရှိပါပြည့်စုံပြီပါပြည့်စုံပြီပါရှင်နန်းတော်ကလက်ရှိမင်းကြီးကစိတ်တော်ဦးနှလုံးရွှေပြုံးလာတမီးကညာအောင်ပါတယ်မင်းစီယာပုံနာလို့ဝင်းမြမမင်းနဲ့တည်းအောင်ပြန်လာတော့တွေ့ရပါစေမယ်ပုံတော်ကြီးရဲ့တွေ့ရပါစေမယ်ဟောသမီးအုံမလေးလာနေပြီသမီးအုံမရဲ့မင်းပုံနာကြီးကသမီးတော်ကိုတွေ့ချင်လို့တဲ့စောင့်မျှော်နေကြတယ်အမကတန်စင်တယ်လို့ငါစိတ်ကဘလို့ဖောက်ပါလေဘလို့ဖောက်ပါလေအမတန်လာနင်းကြီးတယ်လာနင်းကြီးတယ်你那女生拉人民啊，并不是让我把来请来，阿们哩拉来的脾气，哎呦哎呦。ကလေးဟာယူပါမိမလာကိုငါမှမြင်ပြီးရိုးရင်းချင်းစီတိမနေနိုင်တော့ပါလားမနေနိုင်တော့ပါလားမင်းအပါခါစားကြရဲ့ပညာရှိများလဲဆိုရင်အင်းကြီးပြက်လာပြီလားဒီလိုအင်းကြီးပြက်ပြီးတိတ်ခါမရှိမင်းပုံနာအေးအမက်တွေဖြစ်နေကြရင်ငါ့ကြံရင်လက္ခဏာအမှန်ကိုဘယင်ကြီးထံဘယ်လိုလုပ်တင်ပြနိုင်မှာလဲကြည်စမ်းပါဦးတတိလက်လို့ဖြစ်ချင်တိုင်းဖြစ်နေလဲကြတာပတ်ဝန်းကျင်ကဒီလိုပုံစံနဲ့မြင်သွားရင်
အဘကငါပါရှက်စရာဖြစ်ကုန်မယ်ဒီတော့သူတို့အားလုံးကိုအိမ်အပြင်ကိုရအောင်ကြံရမယ်ဘာတန်ကြီးအရှင်ပုံနာတို့ယခုဖြစ်ပြနေသည့်အဖြစ်အပျက်ကလူမြင်လို့မှမကောင်းကျမတို့သားအဖအားအင်းနေပြီမှအဆက်တကွဲအကျိုးနဲ့ဖြစ်အောင်တမင်အရွက်တိုက်နေကြတာလားယခုချက်ချင်းအရှင်ပုံနာတို့ကျမတို့နေအတွင်းမှာပြန်ကြပြီတော့ဟဲ့သမီးအောင်မစဉ်းစားပြီးပြောစမ်းပါသူတို့ကတာမညလူတွေမဟုတ်ဘူးမင်းပုံနာဆိုတာမင်းသားတယောက်ပြောနိုင်ဆိုနိုင်တဲ့ပုဂ္ဂိုလ်တွေဟာမင်းသားပေါက်တဲ့အထိသတင်းစကားရောက်ပါစေမင်းပုံနာတို့ရဲ့ကြံအိမ်လက္ခဏာကိုသမီးအကြည့်မခံနိုင်ဘူးသွားကြပါတော့မတော်ရစီနဲ့ဦးလေးရေဟိုဒီကမုံတော့မတနာလို့ဘူးလားမလီကြည်စမ်းမအောင်ရှင်မျက်နှာတော်ကြီးအုံးမုံလိုက်တာမမနင်ထုတ်ပြီနဲ့ဟောဒီမမောကတော့ဆိုလက်တွဲပြီးဟောဒီကဖုံးမရပါမှာစက်တော်ခေါ်လို့နေမှာပဲနော်မတော်တီတီသူတို့အားလုံးကရမလားပတတချတ်တာရီအမတ်တင်ဝင်နေပဲမစ္စယပုံနာကတော့ဟောဘယ်ရွှေနေတော့ပုတ်ချအောင်တော့တင်းနေကိနေပါလေဟေးဒီလိုတင်းနေကိစီကြီးမစ္စယပုံနာကိုလက်ဆောင်ပနာများစက်တနင်ခီအိုမဒမ်မီကစက်တာမလက်ဆောင်တချမ်းမဟုတ်ဘူးပုံတော်ကြီးကိုတီတီရဲ့အချီအိုးဘာမှလည်းမပေးနိုင်ဘူးဘယင်ကတော့လည်းမဖြစ်ချင်နေပါစေတော့လာကဆန်းအချက်ခွင်းကြီးပြီဥမာဒါရီကယူချိုးတော့စိတ်တိတ်ကြီးရပဲဒါကျုပ်တို့တက်အရှက်ခွဲတာဗျအရှက်ခွဲတာကျုပ်တို့ကိုခေါ်ပြီးတက်အရှက်ခွဲတဲ့ဥမာဒါရီကိုဟုတ်တယ်ကျုပ်တို့ကြောင့်ပြရတာပေါ့ပြနေကြီးနဲ့မပြနေကြီးနဲ့မစ္စယာပုံနာအကြောင်းမသိတယ်ဘူးထင်တယ်မစ္စယာပုံနာကဘယင်းမင်းတမလာပါဘူးဗျာလို့ရှောင်းရင်းကြီးလိုက်ရရင်ဥမာဒါနီပြင်ကတော့မဖြစ်တော့ဘူးဟမ်ဒီလိုရှောင်းကြီးရမယ်ကျိုင်းလက္ခဏာကြီးကဘယ်ကတော့ရုပ်မပေါဘူးမင်းမရောပေါင်းနေကြီးတယ်လာကတာရှောင်းတင်နေကြီးလာကတာဟဲ့ငါခိုင်းစီရကြေးပြိုစော်နဲ့ပြေလာထမ်းစော်မန်းစွာအောင်ရလာဘယ်လိုကြီးမာလို့ကမင်းမများသေးချစစ်စားလဲလာကြည့်ရရှင်ကျန်ရဲ့လက္ခဏာနဲ့ပြည်စုံပြီးမပြည့်စုံပြီးအစိုးအကြောင်းများကိုသိရပါပြီဖေဟာဒါဖြင့်အပိုင်ဆုံးလေးစွာနဲ့ခိုင်လုံစွာရှောက်ကြရစမ်းတယ်ဗျူခေရသမားလာပြီမိရရမပဲတဲ့တွေ့ချင်လို့နားစင်တော်မူပါခရာအလားကောင်မောင်ပြရုံလောက်နဲ့အုံမာရာနီအချောလာမိမလာမဖြစ်ကြောင်းပါခရာအုံမာရာနီဖုံးမကက်ကိုကြုံလာပြန်ရင်မင်းပုံနိုင်ရဲ့အမိကလင်းလာကြည့်တော့ချွေးစောနာလူပြင်းကနဲ့ဆက်ရသမုတ်ဆောင်မမသိတော့ကြောင်းမခရာဟေးဘယ်လိုကြီးရဲ့တော်တင်ချက်ဒီဝါကအမှန်ဖြစ်နေတော့ရုံရလာတဲ့ပုံတော်ဒါရီဟာယူနေများတိုင်တာပြီးသူကဲ့ရဲ့ထွေ၍စရူကြော်ကြရှက်ဖွယ်အလေးဖြစ်တော်မယ်တို့ဖြစ်၍ငါတိတ်ပိတ်ချက်အမှုမပြုလို့လာပြီကဲဘာနာတော်တိုက်ကဆူတော်လက်တော်များထုတ်ပြီးကိုကြီးတက်စင်ကအနာယူကြပြီတော့မာလာပါဗျာကိုရောလေးကတော့ဒီလိုပုံစံမျိုးနဲ့လာဆိုရင်လူလူကြီးဖြစ်သွားမှာတေးကြတယ်ဟမ်ဘာဖြစ်လို့လဲကွာကိုရောကြီးကရိုးတာဟုတ်ဗျရွှေနန်းတော်မှာတကားမရှိဓာမရှိဝင်စီထွက်စီလို့တဲ့မောင်မမိတ်တရန်ရှိတော်မုမဲ့ဤသမီးအချောထားလေးတို့မှရေးစက်မစုံတာကတော့အဲ့မှာပဲဗျာငယ်ကျော်သာဒီခွေးရရင်လေးလေးချင်တပဗျာဟဲ့ငယ်ကျော်ဘာစကားကြီးရှောက်ပြောနေတာလဲဟမ်နေတီကယုံလို့ကိုစားစွတ်တူကြီးနေရထားတော့
比啊，偏偏个累，我爸公嘛送没啥话，过了谁家有对的路吧？菩萨送，现在叫我先，第一条好，别别，我也说别别个哩，谁有别来嘛？哈哈，ဒီတော့လေတမျိုးတစ်ပုံပြောရတော့ကွာဒါနဲ့စကားမစငေကျုံကနှက်ဆက်တော့မေးရအောင်မယ်ငါတို့အရိတ်တိုင်းမှာတေချိုးတေလှလို့အုံမာတန်ကြီးအမည်နာမတွင်းနေပါကလားအဲ့ဒါဘယ်အမျိုးနဲ့ဆိုတာငေကျုံသိရလားကိုတော်လေးရဲ့လက်ဆွဲတော်ပဲအရိတ်မှာအဲ့ကြတော်မှအစတိပါရဲ့အုံမာတန်ကြီးရဲ့အချောလာတခြားမဟုတ်ဘူးကိုတော်လေးရဲ့အိမ်မှာအမြဲတစေဝင်ရောက်သွားလာနေတဲ့တထေးကြီးရဲ့သူ့မိစားရဲ့တမီးဖြစ်တယ်လေဟင်တထေးကြီးမှာတမီးတယောက်ရှိရဟလားဟာငါတော့မသိရပါလားနှမ်းစားလိုက်လာနေကြရဲ့ဟမ်ဘယ်ဒီမလဲကိုတော်လေးရဲ့တထေးကြီးရဲ့တမီးအုံမာဒါနီယာလူမကလက်သမျှချောနေတာကိုဘေးမြာကြည့်ရင်တွင်းလက်ထီကိုရောက်ပြီးတထေးကြီးကဘွေမိနေတာကိုတော်လေးရဲ့တွေ့ကြည့်မြင်ကြည့်စမ်းပါပြီအုံမအလှလေးရဲ့ဖူးစာဆုံးကဒီဘဝမှာမုံလုံးနဲ့အတူရှည်စစ်ကြုံရပါစေလို့ဆုတောင်းမိပါရဲ့အော်ဆုတောင်းမိပါရဲ့ကွယ်ငါသမီးကလည်းစိတ်မြဟိတ်ဟန်အောင်မထားပဲပုံတော်များကိုထိတ်မအောင်စကလုံးနဲ့နှက်လိုက်တာအတော့ကိုအဆက်ရသွားတယ်ဆိုပဲအခုတော့ဘာဖြစ်လဲဘာရဲ့ဘာဖြစ်ရမလဲပုံတော်တွေကမဟုတ်မဟလှုပ်ဆက်တွေခင်းပြီးငါတို့သားဖကိုပုတ်ခတ်လိုက်တာဘီရင်ကြီးကမျက်နှာတော်လွှဲလိုက်ပြီငါသမီးလေးမိဖုရားအရာနဲ့ဝေးရပြီပေါ့ဝေးတာပဲကောင်းပါရဲ့ဘာရဲ့ဒီအကြောင်းတွေးလို့ဆွေးမနေပါနဲ့ငွေမှန်ရင်တွေးအောင်စမြဲပါဒီနေ့အုံမာဒါနီအကြောင်းဘယင်ကြီးသိမှာပါခက်တာကဟိုတနေ့ကအဖြစ်ပြက်ကိုပေါင်းဝင်းကျင်ကသိကုန်ကြလို့အရှက်ရစရာတော့ဖြစ်တော့မှာပဲဘာရဲ့ပတ်ဝန်းကျင်ဆိုတာကဲ့ရဲ့ခွန်ရဲ့ရှင်းမောခွန်ရဲ့ပါယူဆက်စရာမလိုပါဘူးအဘတို့မျိုးကတကြွယ်မျိုးပါဒီမှာသမီးလောကမှာအသက်ပြားမယ်စိတ်ချတာဘာကဆိုရင်ဒီအကြောင်းတွေးပြီးအတိတ်ဘဝကငါဘာများပြစ်မှားမိလို့ပါလဲလို့တွေးပူမိတယ်ဟုတ်တွေးပူရင်ဘေးလူတွေသိကုန်မှာပေါ့သမီးရဲ့ဘာတခုစဉ်းစားထားတာရှိတယ်ဘာရင်းကစဉ်းစားနေပြန်တာလဲဘာရဲ့တစ်ချက်ကနှစ်ချက်ဖြစ်အသေးပြားလေးတက်နိုင်မှာမဟုတ်ဘူးနော်စဉ်းစားလုပ်ပါဘာရဲ့ငါသမီးအုံမကိုစစ်သူကြီးအဘိပါရကနဲ့ရွှေလက်တော်ဆက်လိုက်ပတ်ဝန်းကျင်ကဲ့ရတာနဲ့ကင်းပြီငါသမီးလဲစစ်သူကြီးကိုရောက်အောင်အဘိပါရကငါကိုယ်တိုင်ဆွေးနွေးမယ်တွားဆွေးနွေးမယ်အစကငေကျုံကြီးပုံမာတန်ကြီးအကြောင်းပြောတာလုံနေလို့ကိုရိုလေးထင်မိတယ်အခုတော့အရိတ်ထမှာအလှဆုံးလို့လူလင်ပြူရဲ့နှုတ်ဖြန်းမှာရေပန်းစားနေပါလားငေကျုံကြီးဟင်ဘာလဲကိုရိုကြီးကစိတ်ဝင်စားနေပြီလားဖြစ်ရမယ်လေငေကျုံကြီးကပြက်ပြီးသားပဲကို
တော်လေးကယူတန်းတန်းပြောတာပါငေကျုံကြီးရဲ့ကြောင်နဲ့တယောက်မြင်ဘူးတော့ဆွမ်းလန်းအောင်ဘယ်မှာလာပြီးထားနိုင်ပါမလဲတကယ်လို့များဖူးဆက်ရှင်နာမင်းတို့ကနှစ်ပါးကြီးဆက်ဖို့အတွက်ဖန်ဆင်းပေးတော့ကုသိုလ်ပေါ်လေဘာကုသိုလ်ရေးများပြောနေကြပါလေချီကုသိုလ်ဩရောင်းလို့ရေကုသိုလ်10ပါးအကျိုးကိုကိုရိုလေးနဲ့ပြောနေကြတာပါဩတထေးကြီးတို့ကကိုရိုကြီးတို့စီကိုမြောက်တာကြားပြီနော်အခုလေကုသိုလ်ကိစ္စလာရထင်ပါရဲ့ဟောအဖအထက်ကိုကြွပါငယ်ကျွေးဘာစားဖို့အတွက်စားဝင်များပြရင်များကိုချပေးပါမယ်အဖလိုင်းကိစ္စအကြောင်းတူများရှိပါသလားထိုင်ပါပါထိုင်ပါလာရခြင်းအကြောင်းကတော့တခြားမဟုတ်ပါဘူးသမီးလေးဥမ္မာတန်ရဲ့ကိစ္စပါသမီးလေးရဲ့အလှပဂုဏ်သတင်းကိုကြားသိတော်မူတဲ့အတိုင်းပါပဲအတိုင်းတိုင်းဒီကမင်းတွေကလည်းအထူးစိတ်ဝင်စားကြအမျိုးမျိုးအနေနဲ့ကကာလာသာလူလင်ပြူတွေကလည်းအယူအမှုဖြစ်နေတော့တနေ့သမီးလေးမှာအမြင်အများကြီးဖြစ်နေပါတယ်အဲ့ဒီရေးတွေစိတ်မအေးတာနဲ့မပြောလဲမပြီးမတီးလဲမမီဆိုသလိုအဘာကပဲစပြီးတော့အဘိဘာရကကိုပြောရမှာပဲပြောပါပါပြောပါအဘိဘာရကနဲ့သမီးလေးဥမ္မာဒန်ကြီးလက်ထပ်ပေးခြင်းတယ်ရွှေလက်တော်ဆက်လို့လက်ထပ်မယ်ဆိုရင်အဘမှာရှိတဲ့စီစဉ်ဥစ္စာပစ္စည်းအားလုံးပုံပြီးလက်ဖွဲ့လိုက်ဒီရေးကိုဆင်ခြင်သုံးသပ်ဆုံးဖြတ်ပြီးရင်တော့ဘာကိုအများဆုံးခုပဲကြောင်းကြပါအခုလိုချင်းမမြောက်စားသမီးကလေးနဲ့ချွေးလက်ဆက်ပေးမယ်ဆိုတာအမမှုအနေနဲ့မငင်းတာပါဘူးပါရဲ့မငင်းတာပါဘူးဘာလို့လဲဆိုတော့လူကြီးများရဲ့စီမံရမှုနာဂမှုအသင်ကအမမှုတောင်းမှုလားပါရဲ့လိမ္မာရေးချရှိလာတဲ့အဘိဘာရကစကားကိုကြားရတာမနှောပီတိဝမ်းသာပါပြီကွယ်ဝမ်းသာပါပြီမင်္ဂလာရာရီအောင်နမိတ်ခင်ဗိတိကျက်ဒီရှုံရှုံဝီရဲ့တကြီးမြတ်ဤစဘူးတွေတွင်ခတ်နေမီလာအဝိပါရကနှင့်နိတုံစဘူးမြတ်ဤကူ၍သူ့မူရဝါမတူရာသာဘုံမာပွင့်ရွှေကြတဲ့တို့နှမ်းချင်းစမ်းမီအုံမာရန်ဤအားတူညီကြဆက်ချောတယ်ရင်စစ်လို့လှတဲ့ခင်ခင်စင်းကြံရင်မူရာသွင်းတိမ်တန်တဲ့ခင်စက်ကူသောတာခန္ဓာစီဝါစံမြညာကေမင်းပဒုံစံမြညာကေမင်းပဒုံခြေရင်ဖုံးမတလှသူစားခင်နှလုံးသေးဆိုင်မြဲခိုင်ထာဝဇင်နှပြရှင်ချင်မြဲချစ်လျက်ပင်မေဥမာခင်တန်ယုံမြေကြပြီမိမတော်တန်တန်ဝိငါတန်ရဆုံးချစ်ချစ်မေရှင်ယုံတော်မူသည်သူမင်းဆန်ရှိပုတ်ပန်တို့ယူတိုင်းယူစစ်ပြည်ပြည်ချောသဘူရစ်တင်လှသူခင်စိတ်မချနိုင်မှုအစင်မြင်သူပွင့်စုယူဖို့ပင်အုံမတကအုံမတကော
သူဘဝင်ငါစုယူသွဆရာအလှသခင်မှုပင်ဘူရကဲလာမြတ်တောင်တကားလက်တပြမပိတ်အောင်ကြည်နေခြင်းမျက်စိအောက်ကပြောင်းမခံနိုင်မှုတမင်မဲအောင်မခင်တော်ထွက်ကနေဝစ်ထားလိုက်တာမူကြီးမှန်များကမြင်အိမ်ကကျင်အားစနီးတွေကမပြုတ်ပြင်ပေးဘူးလို့ထင်တော့မှာပဲလူတော့ဘာကိုချင်းချင်းလေးပုံပါရဲ့မောင်ကလူငယ်မှမဟုတ်တာအိမ်အောင်ချင်းပဲရှိပြီးသားမို့ဒီတိုင်းပဲရှိပါစေကွယ်တော့ကြာပြုတ်ပြင်လိုက်လို့နမတော်ကမောင်မမိတန်များကရွှေသဘောတော်ကြီးကြားနေကြပါဦးမယ်ဟာလေအုံမအပြင်နောက်ထပ်ကျင်အားတွေ့ထားတယ်ပေါ့ဟုတ်လားမောင်နော်ဒါဖြစ်လေရွှေနန်းတော်လူနဲ့တွားနေပေါ့ခုလိုရွှေစိတ်တော်ညှိုးသွားတာလေးကတမျိုးလေးချစ်စရာပါလားနမရဲ့အလကားစားတာလာစမ်းပါလောကစဟောဒီပြူပြူမှာကြည်လို့တဲ့ချစ်လက်တွဲခဲ့ရတာမလားကဲရွှေစိတ်တော်လေးပြူရင်ပြီးနှုတ်ရင်လေးနေစမ်းပါနမရဲ့အုံမနှုတ်ရင်တာလေးမြင်စေခြင်းမောင်တို့ကိုပြုတ်ပြင်ဝင်ပေးတာလို့နော်ကဲအုံမတော့မောင်တို့ဘာများပြုတ်ပြင်အောင်ပါလဲဟမ်ဘာကိစ္စအရေးတော်ရှိမောင်တို့ရဲ့နှလုံးသားမှာမတင်ချင်မဲအမှန်တိုင်းနမရောကိုဖွင့်ရတိုင်ပင်ပေါ့စိတ်ချရနမရောရေစိတ်ချလိုက်စမ်းပါလိမ်ပါရရှိလာတဲ့ချစ်စင်းအုံမအလုပ်ကြဖြစ်စီရမယ်မောင်တို့ပါဟာဗျဟုတ်ပြီအော်ဒါနဲ့တွတ်တုံလို့အခါလေးနေဦးမေမောင်တော်ရဲ့အဲ့ဒီလိုအလိုက်တိတက်တာလေးကချစ်စရာသွားပါတော့မောင်တော်ရဲ့ဦးထိပ်ပါရဲ့ငါဤဓမ္မမြဲခါစားကြလေးပါးကြောရှိဒုက္ခမိန်တို့မာနနာမထာရလည်းရှိတော်ပါဗျာငါကိုယ်တော်မြတ်ကြက်တိကနက္ခတပင်ပွဲဆေမဲလို့ညှို့ရွှေပြည်ကိုလှဲ့လေဖူးမြောက်ခံပြီးအပြည့်ပြင်ဆင်ထားကြမောင်မင်းများမှန်လားပါရွှေမောက်ဖုံးကျော်ထွက်ဆံပြောအောင်ကြော့ရလမ်းဘက်တဲပြူထက်တွေသုံးပိတ်ရီဖြန့်ပြည့်စုံပန်းနဲ့စင်ငင်းရစ်ပတ်ရာဇမတ်များဖြင့်ကံရလို့အသင့်ထားပါမယ်ဖေဟာစစ်သူကြီးညီလာအဘိပါဒကအားလဲငါ့ဤကိုဘွားအပိုင်စားပေးတဲ့ကြီးရွာများမှာလဲအဘိပါဒကကိုယ်တိုင်
Jadika Neka the way, saying, where's you? Makuromia, be the narrow today. Bingomia, Nagani, Shishomapia. Neka the way, saying, where, Mimia, Pizia, Celia, saying, the whole Samo, Piradimu, Naguromia, Shujanyo Plantesiga, Ledas on Semesidu, Joshua Mumia. Sano. Tamiani, Papilla Lule, Oma who Pio, Bale, Oma Lailalu, Shineno, Mamaria, Majinata Utene, Diloso, Pagi Eno, Oma Pianome. Mahoba, Mono by Sari knew, Kitaki to Mamma. Oh, Damia Salulu Maunoye, Mimu Tane Sura, to Dami Mane. Tu tahu injian mula, kita kena kaya ramnya. Jadi kita kena gitu ya rawa, makau. Tapi loro, omau, saya bicara lula, oma api umum tu bau kue, saya cakap bawa mau no galui, oma atene logo, tu mah mepina itu, kayu mia, lo kaya dia mah, mau no mesti kaya nauma, kuku. Saya tahu dia mengklim juga. Dia so dia, dia nama ada bau mau no. Tapi me, aku lo, omau cintai sekami pioraro. Saya itu, cintai lo miau kue. Oh Malaysia, bari sobion ni ada omai. Sekarang oleh so orang sama mau. Cita, sini nari ada, nyu. Pilih sama, doja ngejom miau lain. Nyara mama jadi. Sikau sisune dulu, mau no attending ni bawa ome kenyak, no, ini bawa. Sosoga, mau no piore sekarang mah, kita kena kue ayah ram kamu so? How dili? Edi sekarang piora, tercamu, omai, ejongsi. Ho, dah biami, di sekarang le, boleh campur ne, omau sih lili piora mah, pane? Mau no ru media juga. Jadi kan dekat tu juga musim lebih tenggang oleh orang mungkin piroli pidu kami oleh punya kami. Ai terima umam musim lewat apa no? Sejak sama mau noi. Tainu bila lu miaro le. Mahana mi buibli naga, bibi yazang wipanda tanatane, mina biata tiha biangane, jadiga neka tapi sembuedo, cuaca ciro mulare due, tain du bida baunga, lula soa media ya, pumio gwen pedanaro mumi, bayin tibia amain do.ထွက်တွေးလိုက်ရင်ကောင်းမလားအိုးဖြစ်သေးပါဦးလေမောင်တော်ကငါ့ကိုထွက်မတွေ့ဖို့တန်တန်မှာခဲ့တာ
ငါမောင်တို့ဘောကလေးမပြတ်ချင်ဘူးငါဘာသာငါခေါင်းဝဆောင်နဲ့ပုံနေလိုက်ရင်ဘယင်ကြီးလည်းငါ့ကိုတွေးမှာမဟုတ်ဘူးဘယင်ကိုယ်တိုင်လေငါအခန်းထဲဝင်ရှာမှာမဟုတ်တာဒီကြံမဲကောင်းပါလေဒီမဲ့မိအောင်မှာညီကိုတစ်ချိန်လုံးကမိဖုရားအဖြစ်ပုံနေတော်တွေနဲ့တော်ကောက်မယ်ဆိုပြီးနင်တို့သားဖကိုအဆက်ခွဲတဲ့ဘယင်ကြီးလေခွင့်အခါရှိတော့ညီထွက်တွေ့လိုက်ပါဒါမှညီအလှကိုမြင်ပြီးဝယ်မယ်လို့သိရမှာပေါ့ညီအလှကိုမြင်ပူဟိတယောက်ျားတွေကရင်မူပြီးမင်းမျောသွားတဲ့အလှတဲ့ဘူးပွဲကိုအဆုံးခံတော့မှာလားညီယောက်ျားအပြီးပါရကအတွေ့မပူပါနဲ့လေလင်းနဲ့မရပဲမရချော့ရင်လင်းတော်မောင်ကစိတ်မကောက်နိုင်ပါဘူးကလေးစားချေရဆိုတာခြေထဲမှာတန်မိုးရှိရဲ့မိအောင်ပါညီစင်စားနော်ဟုတ်တယ်ကလေးစားချေရမယ်ငါတို့သားအဖောက်အဆက်ခွဲတဲ့ဘယင်ကြီးသိကြပြီပေါ့ကွယ်သိကြပြီပေါ့အုံမအလှမရှင်မှုစေရမယ်ဟဲ့ရွှေဆောင်ဒီမမလေးစီအမြင်လာစမ်းမဲရှိပါမမလေးတူတူတိတ်တိတ်ပြောစမ်းပါကွယ်အပန်းကကျေလောင်နဲ့ရွှေဆောင်ရှင်းမမလေးချက်တီကနက္ခတပင်ပွဲမှာဘယင်ကြီးကြွလာမယ်ဆိုတာနင်ကြားတယ်မဟုတ်လားဒီတော့မမလေးတို့အိမ်သားဘယင်ကြီးကြွလာခဲ့ရင်မမလေးကိုလာပြီးအကြောင်းကြားစမ်းနော်ကိုလိုဖះမှာထားတယ်မမလေးရဲ့ဘယင်ကြီးကြွလာရင်မကြည့်ရဘူးတဲ့အရေးတယ်ရွှေစာကလည်းဒုက္ခဟဲ့ရွှေစာနင်ဒီလိုဘဝဘယ်သူနဲ့ပတ်သက်ပြီးရောက်တာလဲမမလေးနဲ့ပတ်သက်ပြီးရောက်တာပါအေးဒါဆိုဘာမှပြန်မပြောနဲ့ငါခိုင်းတာလို့ဒီကိစ္စအောင်မြင်ညို့အသက်ပြားများပေးမယ်ကဲဘယင်ကြီးလာထောက်ဆောင်ကြည့်နေကြားလားဟုတ်ကဲ့ပါမမလေးအတွင်းကပန်းမြတ်မာလာကျက်လိုက်တဲ့မိမကောင်းမင်းမြတ်ကဘသူသမီးလဲကွငါကိုရမြတ်ကိုတတော်ဦးတင်စမ်းမအောင်မှန်လားပါဗျာရေရှိတဲ့တထေးတီရီတိဝဆရာတထေးကြီးရဲ့တူဦးသေးတော်တမီးအချောအလားယူပအုံမာရနေပါဗျာအတမီကိုခွဲကြပြီးငါ့ကိုတတော်ဦးထပ်တင်စမ်းမအောင်ကွတမီကိုပါဗျာသူ့ခင်ဗျာရှင်မင်းတရားကြီးရဲ့ညာလက်ယုံအကွဲရတော်မူသောသူရဲ့ကောင်းကြီးအဘိပါရကစစ်သူကြီးပါဗျာဟဲ့ရတဲ့မူငါကြက်တီကနက်ခတ်တပင်ပွဲဆင်နွဲမှုမပြုလို့တော့ပြီကဲရထောင်ပြန်လဲကွယ်ပြန်လဲဒီဖျိုက်လေကျွတ်တို့ရှိကိုရောက်မလာပါလားဗျကျွတ်တို့တဲပြူခင်းပြီးပြီရာဇမတ်တွေလည်းကာပြီးပြီဥဒတိလည်းရောက်မလာဘူးပြည်သူပြည်သားတွေကလည်းရှ िख ိုးဖို့စောင့်မျှော်နေကြတယ်လေ
women Piodulu, Bonology Bell, Piemenderajiga, Chola Mofu, the Kumametiro, Chetika Nagadabima, see where Pimedia is in no any resoro, Piotwater Solushi, a dynamic baby, Nanga Chava and Chudo for my shop while Lily Binibi. Dido, Pinjigo, like a shajado. How about ya? Chatika Naka the Benque, Sinobino, Tilo, Citizen Yoga, Katunida, Tamaro Gigada, Mindra, you, Chizamba Pasakama, Hayatu de Bari, Wayoga, Tuanito, Twiga, Epi, singing him, Yoga, Kuya, Lumari, Women, Tuada Yadi, Naimaha, Dambanaka, Gamaza, you. Baito Kuncha, Tajum Tipija, Simia Julian Dolly, Yoga Gamataya, Tamado Lily, Sienzaya, Japabi, Mamene, Punero. Tapi, being Tibia yet, being Yeria Chico, Punero Jimia, Dochijamo, Dochijamo. Mindy, I did also into Nikiamabo. Tamayo issue a very adapted, very little young person on my map. Mamma, Madonna, Mamma Chalobu, Hori, Bonnie, Nino Jam Pesadajo, Mali, O Maline. We have Emily. Hey, Holy, Bonnie Yugu, Namaga sweat top, Egoma, Ta. Hey, Mammy, Nino Minario, Mamma Minola, Namara, Pia, Mado, Pia, the Pitano Maria, come,
公你走。那马龙妹妹呢？那马龙妹妹，你起来呀！那马龙，那马龙，咕噜，塞。给你查了。欧玛丽罗，还有没？欧玛丽罗。阿妈जी谁听懂我名字啊？我明白。你哪来的？哦，我们来。欧玛丽罗，Ili ni nole tane mama bau gue nga kuromnya sedo kone kime omali oma tisi di sini ro si pali di akam kong tuan apa pun ro kong tuan apa
စားတပါးလေလားဝင်ကြီးမမတပါးလေဘာဖယားစောစောကမမအောင်ခါစားတော့အရှင်မင်းကြီးကမျက်စိနှောက်စိတ်ပေါက်ပြီးဝါရောအောင်နဲ့ပြစ်လိုက်တာကြောင့်အနာကိုတိုးလို့မခါစားပဲညမြေအဝေးကခါစားနေပါတော့ဖယားငါရင်ထဲမှာနေ့တစ်မျိုးညတစ်ဖုံရင်ထဲမှာဘယ်လိုခံစားနေပါလဲဒီလေငါမှာအသိစိတ်တွေရောက်လိုက်မသိစိတ်တွေဖြောက်လိုက်နေငါ့ကိုခွလို့ပါဝင်မင်းရဲ့ငါ့ကိုခွလို့ပါကွာမာလာပါဖယားထားရနေစီရကွာမို့ကျွန်တော်မျိုးများမင်းတရားကြီးဖွင့်ရတဲ့ရှိကြောင်းပါဖယားမနနဲ့ဒီလိုငါကိုရမြတ်ကိုလွတ်လိုက်ငါကလေအုံမလေးစီပြီးတော့မှာပို့စစ်သူကြီးအဘိပါကရှေ့တော်မောက်ရောက်ရှိလာကြောင်းပါဗျာအဘိပါကစစ်သူကြီးဟာအဘိပါကစစ်သူကြီးကဘယ်တိုင်းဘယ်ပြရငါကိုရမြတ်ကိုဖမ်းလို့လာတာဘယ်ရမလဲဟေးငါမြေကိုရောက်လာတဲ့သူတိုင်းဟာငါပစ္စာစောင့်ရမလာပါကျွန်တော်မျိုးအပိုင်စားရောက်တော်မျိုးများတွင်စက်တိကနက္ခတ်တွင်ပွဲအားအောင်မြင်စွာကျင်းပပြီးစီနိုင်တဲ့ကြောင်းသရုပ်တင်ရပါတယ်ဗျာကျွန်တော်မျိုးသည်အရှိသစ္စာအားအမြဲတမ်းစောင့်တည်ယူတည်သောစစ်သူကြီးအဘိပါရကဖြစ်ကြောင်းမှာရွှေစိတ်တော်အားကြည်လင်အောင်ထား၍စဉ်းစားတော်မူပါဗျာဟုတ်ပြီသားပဲအဘိပါရကရဲ့မရှိတာကအရိထကငါရင်ထဲကအုံမအော်အုံမလေးကိုစစ်သူကြီးတိလာရင်စစ်သူကြီးတိရင်ငါကိုယ်တော်မြတ်ကအုံမလေးကိုမေတ္တာတက်ဝင်တယ်လို့ပြောပြီးစမှာနော်အကူချင်းတီနိစ္စရတဲ့အကူပြစီနော်စေးတော်များပြီးဝဲချိန်ကြမှာဗျာဟာဒီစေးကယူငါကိုယ်နဲ့တော့မမင်းတော့မင်းတို့ကငါ့ကိုအယူမှတ်စေးတိုက်ယူလာကသူတင်းနေဖြစ်ကြတဲ့ဒီလိုပဲဘယ်လိုလုပ်ကြမှာတော့စဉ်းစားတန်းကဲအဘိပါကစစ်သူကြီးကနေစားမြို့မှာကြက်တိကနက္ခတ်ပင်ပွဲဆင်နွှဲနေလို့ဘုရင်မင်းသားကြီးရဲ့တည်င်းကိုမကြားတာပါဝုံမင်းကသာရှင်းပြလိုက်ပြီတော့အကြောင်းစုံကိုရှင်းပြမှာကျုပ်လည်းကိုကြီးနေမှာပေါ့ဝင်မင်းတို့ရဲ့ပြောတာပြောကြစမ်းပါဒီလိုပါအရိထမှာကျင်းပတဲ့ကြက်တိကနက္ခတ်ပင်ပွဲမှာဘုရင်ထီးဖျားကြီးကိုတော်တိုင်စီပြီးလှဲ့လေရာကအပြန်ရုတ်တရက်ရွှေနန်းတော်ကိုအပြန်မှာပဲအဲ့ဒီလိုစိတ်ကြီးဖောက်ပြန်ခဲ့တာပါပဲအုံမလို့မင်းတရားကြီးရေရွတ်တာဘယ်သူများပါလဲငါစနီးကျင်ရမေးဦးမလားအိုးဒါလည်းမဖြစ်နိုင်ပါဘူးလေသူ့ကိုချက်တိကနက္ခတ်ပင်ပွဲမှာမထွက်ရဘူးမဖူးရဘူးလို့ငါမရှိခဲ့တာပဲအုံမဆိုတာငါစနီးအုံမဒါနေမဖြစ်ပါစေနဲ့အိုးအုံမဆိုတဲ့အမည်နာမနဲ့အရိထမှာမင်းကလေးတွေအများကြီးရှိပါစေမင်းကလေးတွေအများကြီးရှိပါစေဟာအုံမဆိုတဲ့အမည်ချင်းတူတူမဟုတ်
ဘာပဲဖြစ်ဖြစ်သူ့ကိုလည်းပြန်မေးကြည့်အောင်မယ်ဒုက္ခပဲကောင်းလာပါပြီမင်းတို့မင်းတရားကြီးရဲ့ယောဂကိုတော့အထူးကြိုးစားပြီးကုကြမှာပေါ့လေဘာမှစိတ်မပူနဲ့မကြခင်ပျောက်သွားမှာပါကျမ်းမာရေးအတွက်ကအစာအာဟာရအဓိကမှုစားတော်တဲ့ညာကိုပြောပြီးကောင်းလို့ရတာလေးများကိုစိတ်မှန်ချက်ပြုတ်ဖို့အတွက်အမိန့်ပေးထားပါကောင်းလာပါပြီစစ်သူကြီးအဘိဓါကလည်းစူးစမ်းရတာမင်းတရားကြီးရဲ့ဝေဒနာတော်ကိုကုစားတော်မူပါဒါကတော့စူးစမ်းပြီးကုပေးရမှာပေါ့ကျုပ်တို့ရဲ့ထီဆောင်မှုတရားကြီးလားသူကျမ်းမှာကျုပ်တို့စိတ်ချမ်းသာမှာကဲကျုပ်လည်းအိမ်တော်ကိုပြန်လဲဦးမယ်အဘိဓါကစစ်သူကြီးကကျုပ်တို့ဘရင်ထီးဖျားကြီးပေါ်အစစအရာရာတာဝန်ကျေပါပြီလေဗျာဒါကြောင့်မို့လို့လဲထီးဖျားကြီးကအဘိဓါကစစ်သူကြီးပေါ်မှာအားလုံးအလိုလိုက်ထားတာကိုအဘိဓါကကိုအလိုလိုက်တကမပြောနဲ့လေအဘိဓါကမင်းတို့မှလိုက်တယ်တီဗီမင်းတရားကြီးစားတဲ့ဘက်မှာဟင်းလျာကောင်းကောင်းများပွဲတော့တဲပါတဲ့ဘယ်လိုလုပ်ကြမှာတော့ဩပုံတော်ကြီးကလည်းဟောဒီကအမတ်မင်းရဲ့ကျုပ်ကဲပုံတော်ကြီးရဲ့တိုင်ပင်ပြီးတော့အစစရစီစဉ်ကြတာပေါ့ကောင်းနေကြီးတဲ့ကောင်းနေကြီးတဲ့ကောင်းနေကြီးတဲ့ဟောင်းတော့အရိတာပြည်သူဘယ်တော့ရောက်နေတာလဲယင်ရွှေနန်းတော်ရောက်နေရင်လေအဖားတော်နဲ့အုံမစီကိုအကျိုးထောက်လိုက်ရောပေါ့မောင်လို့ရွှေမျက်နှာတော်ကြီးမသားမယားနဲ့ဖြစ်နေလိုက်တာဧကန္နာအုံမကလာကျူမထောက်လို့စိတ်ကောက်နေပြီထင်ပါမသိလို့ပါမောင်တော်ရေသိရင်လေဟောဒီအုံမကကိုခင်မွန်းနဲ့ပြန်လာကိုအပြေးကလေးနဲ့ဆေးကြုံမှာပေါ့လာကြိုစရာမလိုပါဘူးကိုမရဲ့အချိန်တိုင်းရွှေရင်တော့ပြန်ရောက်ရမှာပဲဘယ်သူမှနန်းတော်ထဲမှာဆွဲမထားဘူးဒါနဲ့အုံမောင်တစ်ခုမေးစရာရှိတယ်မန်သောစကားတော့စုမတာမောင်တော်ကြိုက်တယ်နော်ကြက်တိကနက္ခတ်တပင်ပွဲမှာအုံမဆင်နွှဲလိုက်တယ်မလားများလဲလို့မောင်တော်ရေတနှစ်မှာတစ်လောက်မြတ်ဗုဒ္ဓရဲ့ပွဲတော်လေးဖြစ်တိုင်းသူပြည်သားတွေဟာဝေကောင်းစားကောင်းလှလှနဲ့ပျော်လိုက်ကြတာအဲ့ဒီကြားထဲသီဝိမင်းတရားကြီးပြည်သူတွေကိုဖူးမြော်ခံမယ်ဆိုတော့စီစီကားတိုက်တိုက်မနေနဲ့မပြောပါနဲ့တော့မောင်တော်ရေဟိုမလေးအဲ့ဒါတွေကိုမြင်ပြီးရုတ်တရက်ဖူးမြော်မိတာနောက်မှမောင်တို့ကိုအုံမဂရိပေးထားပါလားလို့သွားသတိရမိတယ်။အုံမအပြစ်မရှိပါဘူးမောင်တို့ရေ။နောက်ပြီးလေအကြိုင်းလည်းဖုံးပြတော့မဟုတ်ပါဘူး။ခဏလေးပါမောင်တို့ရေ။အေးအဲ့ဒီခဏလေးကရွှေနန်းတော်မှာပြဿနာတွေစကုန်တာပေါ့။ဘလို့ကြက်တိကနက္ခတပင်ခဏတာဆင်နွဲတာနဲ့ရွှေနန်းတော်ပြဿနာနဲ့ဘာဆိုင်လို့တော့မောင်တို့ကိုအုံမလာမကြူတာနဲ့စီစဉ်နေပြန်ပြီ။အော်ဘာမှမသိသေးဘူး။အောင်လို့ရှင်းရှင်းလေးပြောပြမယ်။အဲ့ဒီနက္ခတပင်ပွဲမှာတိဝိမင်းတရားကြီးကအုံမကိုမြင်သွားပြီလေ။အော်ဒါကြောင့်မို့မောင်တို့ကိုအုံမရှင်းပြပါမယ်။ဘာမှမရှင်းလင်းနဲ့တော့အုံမဘာမှမရှင်းလင်းနဲ့တော့ရှင်းလင်းလို့လည်းဒီပြဿနာမီးကငြိမ်းသွားမှာမဟုတ်ဘူးတမွေးငွေတောက်လုံနေမှာပဲဘေးမင်းတရားကြီးခမညာအုံမစိတ်မြတ်တာယူဖိပြီးစားတော့ပွဲလည်းမတင်နိုင်ခွေရင်လို့လည်းမတက်မေတ္တာဝေဒနာကိုလှလှကြီးခံစားနေရတော့မြင်ရတော့မောင်တို့ရင်ထဲမှာမချစ်ဘူးအုံမရဲ့မောင်တို့ရင်ထဲမှာမချစ်တော့ကိုယ်တိုင်းပြည်ကိုယ်အရှင်ဖြစ်တာကလည်းတကြောင်မွေးစဉ်ဘဝကဖွားဘက်တော်ဖြစ်ခဲ့ရတာလေတကြောင်အနောင်ကာလကိုတွေ့ကြည့်ညီရင်းကိုတည်းများချစ်ခဲ့ရသူဒီမှာဘုံမှာမောင်တော်လေးဘယ်ရင်မင်းတရားကြီးအတွက်ဆိုရင်ဘာမဆိုဆုံးလို့ရတယ်ဘုံမှာမောင်တော်ဘာမဆိုဆုံးလို့ရတယ်သိပါပြီမောင်တော်ရေသိပါပြီမင်း
င်းတရားအတွက်ဆိုရင်မောင်တော့ဘာမှစိုးရဲတယ်ဆိုတာသိပါပြီမောင်တော့အမိနာမှာတက်ဖို့အတွက်ရဲ့မောင်တော့ဘလောက်ချစ်တယ်ဆိုတာမောင်တတိပြပါမယ်မောင်တော့ပြရမှာလဲကိုလိုလေးရဲ့မင်းချီရောက်လာပြီဆောင်ရွက်ရမှာပါဒီကိစ္စကိုတစ္ဆာရှိဖို့နဲ့ကတိတီဖို့အရေးကြီးတယ်နော်မင်းချင်းကိုလိုလေးရဲ့လူယုံမှာစိတ်ချဒါကြောင့်မို့လို့လေမင်းကြီးကိုရွေးပြီးခေါ်တာပေါ့ဘာမဆိုနှုတ်ကလုံလို့ကိုရောရဲ့တစ္ဆာကိုခြုံရသူပါကိုရောခိုင်းညံတာခိုင်းစမ်းမှာကိုရောရာရှုံနေမင်းကြီးရှုံနေခုကိစ္စကိုရောတဘာအတွက်ကိစ္စမဟုတ်ဘူးအများပြည်သူကိစ္စတိတ်အရေးကြီးတယ်ပေါက်ကြားသွားလို့မကောင်းဘူးတူတူတိတ်နှုတ်စိတ်ပြောမှာမဟုတ်မင်းချင်းကိုအခုလိုခေါ်ပြီးနှုတ်ချိတိုင်မရတာပဲမင်းချင်းလုံနေတယ်လို့ပဲအနာမတိဆေးမရှိတော့ကိုရာနာတိဖြစ်နေပြီဝုံမင်းတို့ရဲ့ဘယ်နဲ့လုပ်ကြမလို့အမှတ်မင်းရဲ့အတူကျုပ်တို့လည်းအရေးထားပြီးလေးစားပါလေဗျာရက်ရှိကြားလာရင်ဘင်းကြီးရဲ့စိတ်ရောဂါဝေးနာပူဆိုးလာနိုင်ကိုရရှိတော့တယ်ပေါ်နေလို့မဖြစ်တော့ဘူးကျုပ်တို့ပေါ်နေလို့မဖြစ်ကြတော့ဘူးဗျဟုတ်ပါကျုပ်တင်ပြောရင်လူတယောက်ကပြုစားထားသလားလို့တော့အောင်းမိပြီလေပုံတော်ကြီးရဲ့ဖြစ်နိုင်နေကြီးတယ်ဒါကြောင့်လေအချစ်ချူချင်းပြီးမှလည်းခေါ်ပြီးတိုင်နေနေကြရတော့ဟာခုမှတတိရတယ်ကျုပ်တို့ရိထာနေပြီးတော့ကြီးနေရတော့ကြီးထဲမှာကုန်းလက်ဖက်အုံနှောပြီးစင်ထိုးကပူဇော်ပတ်တာနေတဲ့ညုံဝင်ကြီးကရုပ်ကစုံမင်းထံမင်းသားကြီးရဲ့ဝေဒနာအားဘယ်လိုကုရမယ်ဆိုတာမင်းမြန်ကြရင်မကောင်းဘူးလားဒီကလို့ဆိုမြင်လုံးနေကြီးချိန်ဆွဲမနေနဲ့တီဝီမင်းရဲ့ဝေဒနာပျောက်ကနေကြီးမှာပေါ့လောက်ကလိုက်ဟာဘယင်ထီဖီယာရဲ့ယောဂဝေဒနာကိုပုံတော်ကြီးတို့ကျုပ်တို့ဝုံမင်းတို့လည်းသိရမှာမဟုတ်ဘူးယုတ်ကစိုးနတ်မင်းကြီးသာအစအရာသိရှိလိမ့်မှာဖြစ်တယ်ဟောဒီကစစ်သူကြီးအဘိပါရကရဲ့အကြံဉာဏ်ကိုပုံတော်ကြီးတို့ကျုပ်တို့စုံမျောနေရတာမဟုတ်လားကျေးဇူးကြီးပါပဲဗျာကျေးဇူးကြီးပါပဲနာနဲ့မိုးတော်၄ယောက်ကကျုပ်တို့ယုတ်ကစိုးနတ်မရှိတဲ့ရွှေညောင်မင်းစီကိုတွားဖို့စီစဉ်ရအောင်မယ်ဟိုနေကြီးလေအခုတည်းကတော့ကဆောလာနေကြီးဒီကိစ္စကိုဒီလိုမှမလုပ်ရင်ဘယ်သူမှယုံကြည်ကြမှာမဟုတ်ဘူးဟာမောင်တို့ဒီလိုကြံစီတာအများအတွက်မဟုတ်ခွင့်လို့ပါအောင်မရဲ့မောင်တို့ခွင့်လို့ပါဟ
မှန်လားပါအရှင်ရုပ်စုံမင်းဘယ်ကကျွန်တော်မျိုးတို့ဤအရှင်သခင်တွေစိတ်မရွှင်ပြပဲဆန္ဒဝရိယာရိယောဂဘယ်နာကြောင့်စိတ်မှာစိုးကြောင့်ဖြစ်နေရပါသနည်းဘယ်ကကျွန်တော်မျိုးတို့အားမကွယ်မထောက်ဖဲဖြောင်းမြောင်သိရေးလက်ခါပေး၍ဘယ်ကကျွန်တော်မျိုးများစိတ်ရွှင်ပြရန်ရောကြတော်မူပါရှင်ရုပ်စုံမင်းဘယ်များပင်တင်တို့အရှင်ပျောက်ချင်းယောဂရှင်းလင်းပါမူငါသာယုတ်ကစိုးတတ်နိုင်မို့ဤတင်တို့နားထောင်တော့ငါထောင်နေကြိုက်စက်ကုနှလုံးမျက်လွှာဖုံးကြတော့နာမတွင်ပြီးစစ်သူကြီးဤဇနီးသိန်းကြီးမဲဒါနီကိုတင်တို့မင်းအားစက်တုံညာကထင်ရှားမသွေးပျောက်လိမ့်မည်ဒီဤကားအမှတင်တို့ပြန်လော့ကဲရုပ်ကစုံမင်းပြောတာလဲဝင်မင်းအမှန်မင်းတို့ကြားသိတဲ့အတိုင်းကျုပ်ပေါ်မှာဘာနာအာနာနေစမ်းလို့တရားခံအစ်စ်ရှာဖွေလက်တော့ကျုပ်စနီးကျင်ဖြစ်နေတာပဲလေမင်းကြီးစိတ်စားဝေဒနာပြောက်ဖို့ကအဓိကကျုပ်တို့ကတာမညပါဒါကြောင့်မင်းကြီးတောင်းတလူချင်းနေတဲ့ကျုပ်စနီးကျင်လှအောင်ပါမင်းကြီးကဆက်တော့ဖို့အတွက်ဆုံးဖြတ်လိုက်ပြီယေရှုတရားတိထုံညာကမင်းများအရှင်စိတ်ကြည်လွင်ပါပဲအဖေဘာရကစစ်သူကြီးရဲ့မမြင်လာတဲ့နှလုံးသားကြောင့်နန်းတို့သူနန်းတွင်သားတွေကလည်းယေရှုထောပနာဩဘာပြုလို့ချီးကျူးကြပါလိမ့်မယ်ကဲအချိန်လဲတော့လင့်နေရွှေနန်းတော်ထဲမှာလဲဝင်မင်းအမှန်မင်းတို့မတွေ့မင်းကြီးကတမျိုးဖြစ်နေဦးမယ်ပြန်ကြပြီတော့အဆင်ပြေလားအဆင်ပြေတယ်မင်းချင်းအဆင်ပြေတယ်မင်းချင်းရဲ့ကျေးဇူးကိုတော်လေးဘရောမှမသိဘူးကဲဒီနေ့ကမင်းချင်းနေနေတော့တော့ကြသူတို့တွေ့ရင်ချင်းပြီးကုန်လိမ့်မယ်မှန်ပါဗျာအားလုံးသောပြည်ပရိသတ်ရှင်မှာအရှင်မင်းကြီးကိုငါစနီးကျင်လှအောင်ပါဆက်ဖို့ကတိပြုလိုက်သည်နမအမနဲ့ငါဘယ်လိုမြင်ချင်းဆိုင်ပြီးနှုတ်တော်ကဒီစကားကိုပြောရမလဲပြောလို့အမလေးကလက်သင့်ခံပါလားတန်းနိုင်မဟုတ်လေအရှင်ဖေဟာအတိတ်ဘဝကတပည့်တော်ဝေကျွေးရှိခဲ့ပါလားကြည်ပါစေသားဖေဟာကြည်ပါစေသားဒီနေ့ဒီရက်ဟာဘီရင်ကြီးတော်ကောင်းမယ်နေမုံနဲ့သားသားလို့လှပပြထားပါကွယ်ပြောရလိုက်တာမောင်တော်ရေပြောရလိုက်တာမောင်တို့ရဲ့ရင်ထဲမှာချစ်တတ်တဲ့အသေးနှလုံးပေါင်းရှိသေးရဲ့လားရေရှိတာမှသိရှိတယ်ပေါ့သိရှိလို့သိခံစားနေရတာပါ
လွဲလာလို့ခွဲခွာခိုင်းနေတယ်အတင်းမပါလေလူရင်းကြီးလို့တော့မထင်နဲ့ပါနဲ့လားပုံမှာထင်ရမယ်မောင်နော်ထင်ရမယ်လောကသမှုတရားနေပင်မှာပြောသမျှနှုတ်လှကြွယ်ရဲဆိုတာမောင်တို့ယောက်ျားတွေပဲအုံးမသိလိုက်ပါပြီသိလိုက်ပါပြီပြောလိုက်ပါပုံမှာပြောလိုက်စမ်းပါဒီနေ့အုံးမအားရမောင်တို့ပြောလိုက်စမ်းပါအုံးမရဲ့စကားတလုံးဟာမောင်ရဲ့အတန်းနှလုံးကိုအဆုံးထိရောက်စေမယ်အမုန်းပြပါအုံးမရဲ့အမုန်းပြပါအယူခံဝီလို့လေဘာထူးမှလဲလေချစ်တော်သစ္စာနဲ့ဖုံးနေမောင်တို့ရဲ့မြစ်တာဥပိ္ပခါကိုတော့နိုင်ရှင်ကြီးမပြည့်ရပါဘူးမောင်တို့ဒီကဘာမှာချစ်တာအုံးပါပါချစ်တဲ့သူတိုင်းအောင်အလိုလိုက်ရမယ်မဟုတ်လားမောင်တို့ဦးစီးတော့ကကျုပ်နေတယ်မောင်တို့ဝမ်းနေရမယ်ပြပါရတွေနောက်ဆုံးလက်ဆောင်ဖြစ်ပေးနေရလားပုံမှာဦးစီးတော့ကရောက်နေတယ်ဟုတ်လားမောင်တို့အုံးမကတော့ခရင်မိဖုရားဖြစ်လို့ဝမ်းသာလုံးစုံနေမယ်ထင်လို့လားအုံးမကိုကြည့်သိနိုင်ပါတယ်မောင်တို့အပူရုပ်ကိုဟန်လုပ်ပြီးနေရတာတနေ့မှရင်ထဲမှာမချဘူးအသေးကိုခွဲလို့သာပြလိုက်ချင်ပါတယ်မောင်တို့ပြလိုက်ချင်ပါတယ်တဲကိုခွဲလို့ပြလိုက်ရှင်နေဆိုတဲ့သူဟာမောင်တို့ပိဋိမင်္ဂလာပွဲမှာအလတ်တော်ဝစ်စင်နေဒီဝစ်စုံမှာရွေးပြီးခွဲလာတာမောင်တို့တမင်ရွေးတိုက်လိုက်တာလားကွယ်အော်ငါဖေကပြောင်းပြန်ဆိုသလိုအုံမောင်မေးမယ်စားကိုအရင်မေးပါလားမောင်တို့မောင်တို့ဝေစားထားတဲ့ဝေစားတွေကဘေးပိတ်မင်္ဂလာပွဲမှာဆေးထားတဲ့ဝေစားတွေမဟုတ်လားမောင်တို့မှာတခြားဝေစရာဝေစားမရှိလို့လားမောင်တို့ရဲ့တဲပါလေဘဘုံနိုင်စမုန်းလေးချီလင်းတော့မယ်ပြင်စရာရှိတာပြင်လို့မောင်တို့ရှင်နှံတော်သွားကြပါစို့အုံးမသွားကြပါစို့မောင်တို့ရဲ့အချစ်လူဝဲမှာဟိုအုံးမအစင်လေးပြင်ပြီးပါရှင်အစင်လေးပြင်ပြီးပါအရှင်မင်းကြီး၌ဆွဲကပ်နေသောဝေဒနာကုစားရန်စီရီကောင်းများရရှိကြောင်းပါဖရာတို့ပါတော့ကြောင့်ရွှေစိတ်တော်များညိုညင်ကြောက်ကြခြင်းမဖြစ်ရန်ဖရာကျွန်တော်မျိုးတော်ဟုတင်ပြသည်ဖရာအလိုဝေမင်းစကားအစံပါလာကြောမမဗျာမမဗျာဘယ်လိုကြောက်ငါကိုရောမြဲရဲ့ယောဂကုမှလေမဟုတ်သေးပါဘူးကွယ်ငါကိုရောမြဲဖြစ်နေတာကတခြားဝင်မင်းတို့လုပ်နေတာကတလွဲကြာရင်တော့ငါယူရကြီးငါယူရတတိထားတော်မူပါဗျာမရနိုင်ပါဘူးကွယ်မရနိုင်ပါဘူးအိုးမာလေးရဲ့ငါဦးတော့တော့ကြည့်ပါဦးမယာကိုလျှောက်တင်ရမှာဖြစ်အရိဋ္ဌနေပြီးတော့အနီးမှာဇာဂရတောတန်းရဲ့လို့အမိသားမရှိခဲ့ပါတယ်အဲ့ဒီတောတန်းထဲမှာတိုင်းလူပြည်သားလူအများတို့ဟာနာမကျဖြစ်ခဲ့ပါမူတွားရောက်ပူဇော်ပတ်တာပြီးရုပ်ကစိုးကြီးအားမဲလေမေတ္တာရှိခဲ့ပါတယ်ဗျာတွားရောက်ပူဇော်ပတ်တာသူတိုင်းယောဂဝေဒနာများပျောက်ကုန်ပါသဖြင့်အရိဋ္ဌနေပြည်တော်ကြီးမှာရွှေညောင်ပင်ဟုအမည်ကျော်ကြားခဲ့ပါတယ်တို့ပါတော့ကြောင့်ကျွန်တော်မျိုးတို့ဤအရှင်မင်းသားကြီးရဲ့ဝေဒနာတော်ကိုသေချာစွာမေးတော့ရုပ်ကစိုးမင်းကြီးက
ပြောတယ်လေဟဲ့အမကြီး မာပါစစ်သူကြီးအဘိပါရကဤဇနီးသင်္ကြီးအုံမာဒါနီကိုဆက်တက်လေဝေဒနာများပျောက်ကင်းပြီဟုပြောပါသည်ဖေဟာဘုရားကျွန်တော်မျိုးမူမပေါင်းလို့နဲ့စစ်သူကြီးအဘိပါရကတို့တိုင်ပင်ပြီးအရှင်ထီးဘုရားအတွက်အုံမာဒါနီဆက်တာပွဲများကျင်းပမည်ဖြစ်ပါတယ်ဗျာတို့ပါတော့ကြောင့်အရှင်မင်းကြီးရဲ့ဝေဒနာပျောက်ကင်းပြီဖြစ်ကြောင်းဘုရားကျွန်တော်မျိုးရဲဝံ့စွာလျှောက်တင်ဝံ့ပါတယ်ဘုရားဟေးငါကိုရမြတ်အကြောင်းကိုရှုကစိုးကြီးရပြီတိတော်မူတဲ့လားဟလာရှူချာစားရာဇာအေးဆေတော်မူအောင်ဗျာမဆနေငါချစ်တာအိုးမအိုးရွှေဖုံးတော်အရှင်ကြောင့်ကျွန်တော်မျိုးအုံမာတန်နေအားရှိတော်မောက်ရောက်ဆောင်ကျင်းလာပါပြီဖေဟာဟဲ့ဆောင်ကျင်းအောင်လည်းမပြီးသေးဘူးလေထင်းများမင်္ဂလာဘိတ်တိတ်တပူပြုတ်ပိစာကျန်သေးတယ်မလာပါရာလိုက်နေဆရာမပါမလားမင်းများထုတ်ကောင်းပြင်းဒီမရွှေတလုံးတက်ကဆံများပြီးမင်းတော်မူဒီကြည့်ပါဖရာဟေးတော်တန်တိတ်မလာပါဘုံမတန်ဒီလှကညာယခုအချိန်မှာကျွန်တော်မျိုးစနီးဖြစ်သည့်အတွက်ရွှေလက်တော်ဆက်ပါကအတိုင်းတိုင်းအပီပီကမင်းများကအရှင်မင်းကြီးအားကဲ့ရဲ့ကြမည်ကိုများစွာပူပန်ပေးပါသည်ဖေဟာသူ့အတွက်ကြောင့်ကျွန်တော်မျိုးကိုယ်တိုင်မုံပါပေါင်းရှိမှာတရားဝင်ကွာပေးပါမည်အကြောင်းအရှင်မင်းကြီးအားထပ်လုံးရင်တရိုးတင်ပါတယ်ဗျာလွတ်လပ်သောမိကလေးဖြစ်သည့်အတွက်ဘယ်သို့သောတိုင်းပြည်မှာအရှင်မင်းကြီးအားကဲ့ရဲ့ဝေဖန်ကြမည်ဟုတ်ပါမတပါကျွန်တော်မျိုးအားတစ်ခုလျှောက်တင်ခွင့်ပြီးတော်မူပါဗျာဘာများလဲအဘိပါဒကရဲ့နှုံမျိုးသည်ဘုံမာဒာနီအားများစွာချစ်ခင်ဆုံးမဲ့ပါသည်ဗျာဘုံမာဒာနီမှလည်းကျွန်တော်မျိုးအားများစွာချစ်ခင်ဆုံးမဲ့ပါသည်ဗျာတစ္ဆာတော်ကတိုင်းသူပြည်သားများတဲ့တွင်ကျွန်တော်မျိုးတို့ဇနီးမောင်နှံလည်းပါဝင်နေသဖြင့်မင်းတိတ်ကောင်ဝေဒနာပျောက်စေခြင်းကယခုလိုဆက်တာခြင်းဖြစ်ပါတယ်ဗျာအကယ်၍အရှင်မင်းကြီးမှဘုံမာဒာနီအားမြတ်နိုးတရာရေစဲကုန်မှာကကျွန်တော်မျိုးထံအပြစ်မဝင်ပဲချစ်ခင်လျက်ပြန်ဖို့ပေးမိအကြောင်းလက်ဆက်ပြထိတ်မှမူတရဝတင်ပါတယ်ဖေဟာငါကိုရောမြတ်အဘိပါကမှာအိုမောဒါနီဆက်တာလိပြီမင်းကြီးတို့မှန်ပါတို့ပြီမဲလေငါနိုင်မှုကမတရားဘူးညတယ်ဖြစ်နေစัจ जा တနေမင်းတို့ဧကံဖြစ်ပါလေရဲ့တုံးမှာသူ့စေရတရားဓမ္မကိုမလိုက်ဖဲကြွေကူဖောက်နီးနဲ့ငါပြုတ်ခရဖြစ်ပဲသူဘာတော့ကြောင့်စဘူတင်ကြမင်းတို့ကြင်ထုံးငါကိုရောမြနှလုံးပိုက်မှာတော့ခါကြောက်ထိဖျားသခင်ဒီမိကုံမိမြဖြစ်သည့်အတွက်ထိနှံစီစီမှာစအရာရာပြည့်စုံတယ်ကျင့်တထာမိဖျားများလုံးနေတယ်ပုံမှန်တာအစားထိုးရွှေနန်းတော်မှာပျော်ပျော်ကြီးဆင်းနေတယ်ကျွန်တော်မျိုးဆက်တာပါလေဗျာကိုယ့်ရဲ့ပြည်ရှင်ကိုယ့်သခင်စိတ်ကြိတ်ပူရင်မြစ်တာယူခဲ့တယ်ချီးကျူးပါပြီပါတကားရဲ့ဘုဒ္ဓဘာအာယုကာမဂုဏ်၌ပြုံယူကြံစိတ်ငါမှာဖိတ်ခဲ့လို့အမကြီးပါတော့မယ်ကံကောင်းပြီလို့အမကိုပြုဖြ
စိတ်ကထုတ်ပြန်ဤတိကကြောင့်ယခုပြစ္ဆုတ်ပါပဲဂုဏနာကိအပေတွင်တော့ဟာနေမခံမောင်ပြုမိပြီဝမ်းမြောက်လာကြောင်းပါပဲရွှေနဲ့ရိပ်မြတလူလူကမင်းဆုံးခါစားတဲ့ငါကိုယ်တော်မြတ်ဖြစ်ကိုပြည်သူပြည်သားများသာမကောက်မြမနဲ့ရုပ်ဆိုးများပဲတိကိုကြပြီမင်းကြီးတို့ရဲ့မှန်ပါဗျာတိုင်းပြည်အုပ်ချုပ်တဲ့မင်းလေးဟာမင်းကြီးတရား10ပါးနဲ့အုပ်ချုပ်မှာပြည်သူများကကြည်ပြကြမှာပေါ့ဒီကံမလို့ပါဗျာThank you.